ကောင်းပါလေငိုပါနဲ့မင်းကလေးတိုင်းငိုတဲ့အချိန်ရှိခဲ့ဘူးကြပါလိမ့်မယ်အငိုလွယ်တဲ့မင်းကလေးအတွက်ဒီစာပိုက်လေးဟာကြည်ရွယ်ပါတယ်ဖြောရွှင်ခြင်းကိုမျက်ရည်နဲ့ဘယ်သူလဲလဲနိုင်ခဲ့ဘူးတလဲကျမလဲခဲ့ပါတယ်လို့တချို့မင်းကလေးတွေပြောကောင်းပြောလိမ့်မယ်မျက်ရည်နဲ့အတနာခံပြီးတော့လဲခဲ့ရတဲ့ဖြောရွှင်ခြင်းကတကယ်ဖြောရွှင်ခြင်းမမြည်ပါဘူးအဲ့ဒီအရာကိုကိုချင်းစာချင်းရောနေတဲ့ဂယုဏလို့ပဲပြောလို့ရတယ်။ငိုပြီးတော့လေအတိတ်ထဲမှာပဲတင့်ရှင်တန်နေမယ်ဆိုရင်မငိုပါနဲ့ကောင်းပါလေ။ဘဝမှာအရေးမပါတဲ့အရာတချို့ကြောင့်မငိုလိုက်ပါနဲ့ကောင်းပါလေ။လဲကြရင်ပြန်ထရပါ။ကိစ္စမရှိပါဘူး။တင်ကြုံတွေ့တဲ့အခက်ခဲများလေလေ။အောင်မြင်ခြင်းစီကိုတင်ရောက်ဖို့နှိကက်လာလေလေပါပဲ။စကားတခုကဒီလိုဆိုရဲစောင်းရောက်လာပြီဆိုမှတော့ຫນွေဦးဝေးတော့မလားတဲ့ချုပ်တီးထားတာတွေကိုတင်ဖောက်ထုတ်ခြင်းရဲ့လူသူမရှိတဲ့နေရာတစ်ခုမှာငါဘသူလဲငါဘသူကိုကြောက်နေရမှာလဲလို့ဩဟစ်လိုက်ပါငါ調査ရင်ဖြစ်တယ်ဆိုတဲ့စိတ်ထားမျိုးကိုရင်ဝင်ပိုက်ထားပါလေပြင်းမုန်တိုင်းတွေဒီထက်ကြမ်းငင်ကြမ်းပါစေပေါ့အရေးမပါတဲ့အရာလေးတစ်ခုဆုံးရှုံးလို့ဆိုပြီးတော့မငူလိုက်ပါနဲ့ကောင်းပါလေဆုံးရှုံးသွားတဲ့အရာပြန်မရနိုင်တော့ပြီမယ်အတိတ်တစ်ပတ်စူးစမ်းခွင့်တော့ငါတို့မှရှိသေးတယ်ပိုင်ဆိုင်ပြီးရင်ဆုံးရှုံးရတယ်ဆုံးရှုံးပြီးရင်ပိုင်ဆိုင်ရတယ်တဲ့ဒီသဘောပါပဲတင်ကသာဆုံးရှုံးသွားရတဲ့အရာအတွက်ဝမ်းနဲ့ပူဆွေးပြီးတော့ရယူခဲ့တဲ့အရာတွေကိုတတိမမူခဲ့တာပါတကူကူဆုံးရှုံးသွားတဲ့အခါစိတ်ငြိမ်ငြိမ်ထားပြီးတော့ငါမှဘာရှိသေးလဲငါဘာရခဲ့သလဲဆိုတာကိုတွေးတော့ကြည့်ပါမဆုံးရှုံးခင်မှာတန်ဖိုးထားဖို့ကိုရောတင်တတိရမိခဲ့ရလားတခါဆုံးရှုံးရင်တခါတန်ဖိုးထားရဖို့ပိုနားလည်လာပါလိမ့်မယ်ဒါကြောင့်အခုတင်ပိုင်ဆိုင်နေရတာတွေကိုတန်ဖိုးထားပါမျက်နှိုးပါတင်ချီဘွားအောက်ကအခုရှောက်လန်းနေတဲ့လမ်းကိုလည်းတံမိုးထားပါပျော်ရွှင်ခြင်းရှိရာစီတင့်ကိုတူယူဆောင်သွားပါလိမ့်မယ်ကိုယ့်ရဲ့ချွေရင်းချက်ကိုယ့်ရဲ့အနာစာကိုအချိန်ပေးပြီးတော့ပြုပြင်မယ်ပြည့်ပြည့်စုံတဲ့လူတယောက်ကိုပိုင်ဆိုင်ရဖို့ကိုတော့အချိန်ပေးပြီးတော့စောင့်မျှော်မနေပါနဲ့တော့သူတို့ကတယောက်ကိုတယောက်ချစ်ကြတဲ့သူတွေပေါ့ဒါပေမဲ့ကိစ္စတည်တည်မောမောလေးနဲ့သူတို့မကြာခဏရန်ဖြစ်ငင်းခုန်တက်ကြတယ်။တခါကရန်ဖြစ်ပြီးတဲ့နောက်ကောင်းမလေးကပြောတယ်။ရန်ဖြစ်ချိန်ဟာတခြားတယောက်ယောက်ရဲ့ချူရင်းချက်တွေကိုလွယ်တကူသိနိုင်တဲ့အချိန်မှာတဲ့။ဒါကြောင့်ရန်တခါဖြစ်တိုင်းငါတို့သိမခံနိုင်တဲ့တစ်ဖက်သားရဲ့ချူရင်းချက်တွေကိုခြားရကြမယ်တဲ့။ရေးထားတဲ့စာရွက်လေးကိုလည်းပလင်းတစ်ခုထဲမှာထည့်ထားကြမယ်။တနေ့ကြမှာငါတို့တွေပြင်းချင်းဖလှယ်ကြရအောင်နဲ့တစ်ဖက်သားရဲ့ချူရင်းချက်ကိုခြားရပြီးတော့ပြင်းထဲကိုထဲ့တဲ့စိတ်ထပ်ပေါက်ရသွားလို့မလို့သူတို့တွေရန်ဖြစ်တဲ့အချိန်ကြီးတွေကလည်းနည်းလာခဲ့ကြတယ်နောက်ပိုင်းမှာတော့ပြင်းအကြောင်းကိုသူတို့မပြောပြကြတော့တယ်လို့ရန်လည်းမဖြစ်ခဲ့ကြတော့ဘူးတဲ့နေ့အတော်ကြမှာအဲ့ဒီပြင်းလေးကိုကောင်းလေးတင်ထားသေးတယ်ဆိုတာကိုကောင်းမလေးကသတိထားမိလိုက်တယ်သူရဲ့ချူရင်းချက်တွေကိုကောင်လေးကဘာတွေများရေးထားမလဲဆိုပြီးတော့ကောင်မလေးကသိချင်နေခဲ့တယ်။ပလင်းထဲကစာရွက်လေးတစ်လိပ်စီကိုသူကဖွင့်ဖက်လိုက်တယ်။စာရွက်တိုင်းမှာနင့်ကိုငါချစ်တယ်ဆိုတာပဲရေးထားတာကိုကောင်မလေးကတွေ့လိုက်တယ်။တကယ်တော့လူတယောက်ကိုချစ်တယ်ဆိုတာသူ့ကိုချစ်ုံနဲ့မကဘူး။သူ့ရဲ့ဘဝသူ့ရဲ့ချူရင်းချက်သူ့ရဲ့မိသားစုကိုပါချစ်ရတယ်။ဒါမှတကယ်ချစ်တာဖြစ်တယ်တဲ့ဆေးလေးကတေချာစဉ်းစားပြီးတဲ့နောက်မှာမိချစ်ဆန်ကိုလက်ထပ်ဖို့ဆုံးဖြတ်လိုက်တယ်ဒါကို guest မိချစ်ကမချိမနဲ့နဲ့မိလိုက်တယ်ငါခင်မိတယ်နင်လည်းအစစ်မြင့်မြင့်ထဲရပဲငါတို့ကမှတကယ်လိုက်ဖက်တဲ့အတွဲတွေတဲ့ဒါနဲ့မြမင်းကပါလို့ဟိုတော်သားမိချစ်ဆန်ကိုရွေးရတာလေကွာအဲ့ဒီအခါမှာစီလေးကပြန်ဖြေတယ်။နေ့ရဲ့အချိန်ကခဏတာလေးပဲ။ငါလောင်ကျွမ်းတည်ဆုံသွားတဲ့အခါ
တခြားတယောက်ကိုနင်းထက်ချင်အောင်မှာပဲမိချစ်ဆန်ကတော့တသက်မှာတခါပဲသူ့ချစ်ကိုငါတယောက်ထဲပေါ်မှာပဲအကုန်လောင်ကျွမ်းတာပါတဲ့ကိုရီးယားဂျပန်ဇလန်တွဲတွေထဲရလို့အချင်းချင်းပျော်ရွှင်မှုမပေးနိုင်လို့လမ်းခွဲသွားတာမျိုးတွေကိုအယုံအကြည်မရှိပါနဲ့သင်ကသူ့ရဲ့ပျော်ရွှင်ခြင်းသူကသင်ရဲ့ပျော်ရွှင်ခြင်းဆိုတာကိုတွေးမိဘူးပါသလားအချစ်ဆိုတာရှောင်တိန်ထွက်ပြေးတာမဟုတ်ဘူးကြိုးစားတာပဲဖြစ်တယ်နင်းပျော်ဖို့ငါထွက်သွားမယ်မဟုတ်ဘူးနှစ်ဦးသားပျော်ရွှင်မှုအတူတကွကြိုးစားတာပဲဖြစ်တယ်ငါထွက်သွားတာဟာနင်းပျော်ဖို့နင်းကိုမနာကျင်စေခြင်းမခံစားစေခြင်းလို့တင်ဆိုနေချိန်မှာတစ်ဖက်သားကိုနာကျင်ထိခိုက်အောင်တင်လုပ်ပြီဆိုတာသိထားပါအချစ်ဆိုတာပျော်ရွှင်မှုအတူတကွကြိုးစားတာပဲဖြစ်ပါတယ်ယောက်ျားလေးတစ်ခါလောက်ပဲဆင်းရဲကြည့်ဘယ်မင်းကလေးကတင့်ကိုတကယ်ချစ်တယ်ဆိုတာသိသွားလိမ့်မယ်မင်းကလေးတစ်ခါလောက်ပဲရုပ်ဆိုးကြည့်ဘယ်ယောက်ျားလေးတင့်ကိုခွဲမသွားဘူးလဲဆိုတာသိသွားလိမ့်မယ်လူတစ်ယောက်ကတစ်ခါလောက်ချွတ်ချုံကြကြည့်ဒုက္ခရောက်ကြည့်ဘသူတင့်ပေါ်အလေးထားလဲဘသူတင့်အပေါ်စစ်မှန်လဲဆိုတာသိသွားလိမ့်မယ်ပလီတူကပြောတယ်တကယ်လို့မပျော်ရွှင်စိတ်မချမ်းသာရင်လက်လွတ်လိုက်ပါသူ့ကိုတွားခွင့်ပြုလိုက်ပါတကယ်လို့လက်မလွတ်ချင်မစွန့်လွတ်ချင်ရင်သူ့ကိုတီးခံနားလည်လိုက်ပါတဲ့ပလီတူကပြောတယ်ချစ်ပြီဆိုရင်လေးလေးနက်နက်ချစ်ပါစွန့်ပြီဆိုရင်လုံလုံလရလရစွန့်လိုက်ပါချစ်တယ်လို့မုန်းတယ်လို့မရေမရာမပြတ်မသားမလုပ်ပါနဲ့ဒါဟာသူ့ကိုထိခိုက်နာကျင်စေတယ်လို့ကိုကူကိုလည်းထိခိုက်နာကျင်စေပါတယ်တဲ့ပလီတူကပြောတယ်လူဘဝမှာအခြေခွဲဆုံးကလက်မလွတ်တင်တာကိုအလွယ်တကူလက်လွတ်လိုက်ပြီးတော့လက်လွတ်တင်တာကိုဇွဲရှိရှိနဲ့တောင့်ခံထားတာပဲဖြစ်တယ်တဲ့ပလီတူကပြောတယ်ဆုံးရှုံးမှုတချို့ကဒီလိုဖြစ်လာမယ်ဆိုတာကိုကြိုတင်စီရင်ချက်ချပြီးသားတချို့ရှိရည်စက်တွေကပေါင်းစပ်ဖို့ကံပါမလာခဲ့ဘူးလူတယောက်ကိုချစ်တိုင်းပိုင်ဆိုင်ခြင်းမှပိုင်ဆိုင်ရတယ်တကယ်လို့လူတယောက်ကိုပိုင်ဆိုင်ပြီးရင်တော့သူ့ကိုကောင်းကောင်းတန်ဖိုးထားမျက်နှာပါတဲ့အချစ်ဆိုတာတစ်ဖက်သားရဲ့ချူယွင်းချက်ကိုသိသွားသည့်တိုင်းနားလည်လက်ခံပြီးတဲ့ခံစားချက်ပဲဖြစ်တယ်အချစ်ဆိုတာငင်းခုန်ရံဖြစ်ပြီးတဲ့နောက်စိတ်တို့ဒေါသထွက်လဲအချင်းချင်းဆုံးရှုံးသွားမှကိုကြောက်တဲ့ခံစားချက်ဖြစ်တယ်။အချစ်ဆိုတာရင်ခုန်ခြင်းစိတ်အားထက်သန်မှုတွေလျော့နေသွားလဲအချင်းချင်းဂရုစိုက်ကျင်နာတတ်တဲ့ခံစားချက်တွေဖြစ်တယ်။အချစ်ဆိုတာတယောက်ရဲ့ဘဝကိုတယောက်ကဂရုစိုက်ဆောင်ရှောက်တာဖြစ်တယ်။အချစ်ဆိုတာမဆိုင်သူရဲ့ EC ကလီမြူဆွဲတာတွေကိုငင်းဆန်နိုင်တာဖြစ်တယ်။အချစ်ဆိုတာအခုလက်ရှိတင်မကအနာကတ်မှလည်းအတူတကွရှိနေတာဖြစ်တယ်အချစ်ဆိုတာအခက်ခဲအားလုံးကိုနှစ်ယောက်အတူဖြတ်ကျော်ပြီးတော့တသက်လုံးကြံ့ကြံ့ခိုင်လက်တဲသွားတာပဲဖြစ်တယ်ဒီနေ့မှာလူငယ်တယောက်ကပညာရှိကြီးတဦးစီမှာသူတိလို့တဲ့မိကုံးတွေကိုမေးမြန်းခဲ့တယ်အဲ့တည်းကနံပါတ်1အချက်ကတော့ဆုံးရှုံးသွားတဲ့အရာကိုပြန်ပေးပါလို့လိုက်တောင်းဖို့လိုသလားတဲ့ဆုံးရှုံးသွားတဲ့အရာကတကယ်တော့တင့်ဟာအမှန်တကယ်မဟုတ်သေးပါဘူး။ဒါကြောင့်နှမျိုးစင်ဟာမလိုသလိုပို့ပြီးတော့တောင်းမှလိုက်တောင်းစရာမလိုပါဘူး။နံပါတ်1မိကုံးကဘဝဟာပင်ပန်းတော့နဲ့ဘယ်လိုဖြည့်ဖြောက်ရမလဲတဲ့။ဘဝပင်ပန်းရတာကတဝက်ကအသက်ရှင်နေထိုင်ရေးအတွက်နောက်တဝက်ကတော့ရမတ်လိုအင်းနဲ့ပြန်ဆိုင်မှုတွေကြောင့်ပဲဖြစ်တယ်တဲ့။နံပါတ်3မိကုံးကတော့မနေ့ကနဲ့ဒီကနေ့ကိုကျွန်တော်တို့ဘယ်လိုဖန်ဆုပ်ကြရမလဲတဲ့မနေ့ကဆိုတာတွေနဲ့ဒီကနေ့ကိုသိမ့်ပိုက်မထားပါနဲ့တဲ့နံပါတ်၄မိကွန်ကတော့ကိုကိုကိုဘယ်လိုဆက်ဆံရမလဲတခြားလူတွေကိုရောဘယ်လိုဆက်ဆံရမလဲတဲ့ဒီမိကွန်တို့အဖြေကတော့ကိုကိုတိုင်းအပေါ်ကောင်းကောင်းဆက်ဆံပါဘဝတသက်တာဆိုတာသိမရှိတရားလို့ပါပဲကိုနေပေးရလူတွေအပေါ်မှာကောင်းကောင်းဆက်ဆံပါ။နောင်ဘဝမှာသူတို့တွေနဲ့စုံမစုံဆိုတာမပြောနိုင်လို့ပါပဲ။
နံပါတ်5မိကွန်ကယင်ကြီးပြူငါတာကိုဘလို့အတိတ်ပဲဖွင့်ဆိုမလဲတဲ့ sorry ပဲလို့တောင်းပန်တာကရိုးသားမှုတစ်ခုပါရပါတယ်ကိစ္စမရှိပါဘူးဆိုတာကတော့အမှုအကျင့်တစ်ခုပါတကယ်လို့ပြူသားမှုကိုတင်ပေးဆက်ပြီးတော့အမှုကျင့်တစ်ခုကိုပြန်မရခဲ့ရင်ဒါဟာတစ်ဖက်လူရဲ့အသိဉာဏ်ကင်းမဲ့မှုကြမ်းတမ်းမှုလို့ပဲဆိုရမှာပါနံပါတ်6မိကွန်ကိုယ်ရည်မှန်းချက်ပန်းတိုင်းကိုဘယ်လိုအဆုံးအဖြတ်ပေးရမလဲတဲ့တကယ်လို့ဘယ်နေရာကိုဥတီပြီးတော့တင်သွားနေတယ်လို့တင်သိရင်တလောကလုံးကတင်ကိုလမ်းဖယ်ပေးပါလိမ့်မယ်နံပါတ်9မိကွန်ကတော့ပျော်ရွှင်ခြင်းနဲ့ဝမ်းနည်းခြင်းကိုဟန်ချက်ညီအောင်ဘယ်လိုထိန်းရမလဲတဲ့ဒီမိကွန်တို့အဖြေကတော့လူတယောက်မှာနှလုံးသားတစ်ခုစီရှိကြတယ်အဲ့ဒီနှလုံးသားမှာဘယ်နဲ့ညာဆိုပြီးတော့သွေးလွှတ်ခန်းနှခမ်းရှိတယ်အခမ်းတစ်ခုမှာပျော်ရွှင်ခြင်းတွေနေပြီးတော့နောက်တစ်ခမ်းမှာဝမ်းနည်းခြင်းတွေနေတယ်အရန်ပျော်တဲ့အခါအတန်ကြည်ကြည်မရေပါနဲ့ဘေးအခန်းကဝမ်းနေခြင်းကြားသွားတယ်လို့ပါတဲ့။နံပါတ်၈ကတော့ကျွန်တော်တို့ဘလို့လုံးမမြဲမြံနဲ့လေးနဲ့တယ်လို့ဆိုနိုင်မလဲ။တင့်ချေတော့မြေကြီးပေါ်မှာရက်နေသေး၍တင့်ကိုတင်ပေါ့ရဲအတုံးမကြဘူးလို့မထင်ပါနဲ့။ဒီလောကကြီးထဲမှာတင့်အသက်ရှင်ရက်တည်နေသေး၍တင့်ကိုတင်ကြီးလိုက်တာကြီးကျယ်လိုက်တာလို့လည်းမထင်ပါနဲ့။နံပါတ်ကိုအချစ်ကအချိန်ကြောင့်ပြောင်းလဲသွားတတ်တယ်လို့လူတွေကဆိုကြတယ်။ဒါကိုဘယ်လိုသဘောရလဲတဲ့။အချစ်ကလူကိုအချိန်နာရီမေ့စေနိုင်တယ်လို့အချိန်ကလည်းလူတွေကိုအချစ်မေ့စေနိုင်ပါတယ်တဲ့။နံပါတ်10မိကွန်ကတော့ချစ်ကြသူနှုတ်အတူမနေရရင်ဘယ်လိုလုပ်မလဲတဲ့။မနေရဘူးဆိုတော့လေမနေရဘူးပေါ့။ဒီတက်တာဆိုတဲ့အချိန်လေးကတကယ်တမ်းမှာတော့သိမရှိလျားပါဘူးတင့်ကိုပျော်ရွှင်စေတယ်လို့တင်ထင်ရင်အဲ့ဒီပျော်ရွှင်စေတဲ့အရာကိုတင်ရှာဖွေပါထိုက်တန်တယ်လို့တင်ထင်ရင်အဲ့ဒီထိုက်တန်တဲ့အရာကိုထိမ့်သိမ့်ထားပါတင့်ကိုနှစ်သက်ကြည်နူးစေတယ်လို့တင်ထင်ရင်အဲ့ဒီနှစ်သက်ကြည်နူးစေတဲ့အရာကိုတန်မိုးထားပါတင့်ကိုဝမ်းနည်းနာကျင်စေတယ်လို့တင်ထင်ရင်အဲ့ဒီဝမ်းနဲ့နာကျင်စင်းတွေကိုမေ့ပြပါစွန့်ပြပါတကယ်တော့အချစ်ကတင်းနာရင်းနဲ့တူတယ်နှလုံးသားပြည့်သွားတဲ့အခါပုံနောက်ကဗလာဖြစ်သွားရောနှလုံးသားမှာအချစ်တွေပဲအပြည့်ထက်လိုက်တဲ့အခါမှာပုံနောက်ကတွေးတောဆင်ခြင်နိုင်စမ်းနေမဲ့သွားတယ်အချစ်အတွက်နဲ့အသက်ပဲပေးရပေးရဘဝပဲစွန့်လို့ရစွန့်လို့ရဆိုပြီးတော့မယူရဲဆန်သွားတတ်ကြတယ်ဖန်ဆုပ်ထားလို့မရနိုင်တော့တဲ့လူတယောက်ကိုထွက်သွားခွင့်ပြုလိုက်ပါ။သူလဲသူ့ရဲ့အကြံဉာဏ်၊သူ့ရဲ့စိတ်ကူးနဲ့ကိုလဲကိုယ့်ရဲ့အနာဂတ်၊ကိုယ့်ရဲ့ရည်မှန်းချက်နဲ့ရှေ့ဆက်လျှောက်ရမယ့်လမ်းတွေရရှိသေးတယ်လေ။အခုအချိန်မှာတင်ဟာတကူရီသမားဆိုရင်တင်မျက်ရှိရှေ့မှာမြင်နေရတဲ့နေ့တိုင်းကက်ချွဲနေတဲ့ချစ်သူဇုံတွဲတွေကိုအားမကြပါနဲ့။ရာတီဥရုအေးအေးမှာတယောက်လက်ကိုတယောက်တင်းတင်းဆုပ်ကင်ထားတဲ့ချစ်သူရီစားကိုလည်းမနာလို့မဖြစ်ပါနဲ့သဘောထားချင်းမတိုက်ဆိုင်လို့သူတို့ညှင်းခုန်တာတွေအကွာအဝေးချောင်းမို့လို့တယောက်ပေါ်တယောက်သူတို့အထင်လွဲတာတွေကိုလည်းတင်ကြားချင်မှာမဟုတ်သလိုခံနိုင်ရည်ရှိချင်မှာလည်းရှိမယ်သူတို့ရန်ဖြစ်လမ်းခွဲတဲ့ဇကားတွေကတင့်ရဲ့ကောင်းတဲ့စိတ်ခံစားချက်ကိုတောင်မှထိခိုက်နိုင်ပါသေးတယ်အခုအချိန်မှာတင်ဟာတကူရီသမားဆိုရင်တင်လို့ရမှာကတင်ဘဝကိုတင်တိတိချာချာခရူးဆိုင်ပါပြုစုပြူထောင်ပါချမ်းတဲ့အခါအနှွေးတယ်ဝက်ပါစားတဲ့အခါမှာထဆာပါကြိုးစားတင်ယူပြီးတော့တင်ဘဝတင်အတိညာဉ်ကိုဖြည့်ဆည်းပါအကောင်းဆုံးအနေအထားနဲ့တင်ဘဝထဲမှာသူဒါမှမဟုတ်ရင်သူမထွက်ပေါ်လာခြင်းကိုစောင့်ဆိုင်နေလိုက်ပါဟုတ်ကဲ့ကျွန်တော်အခုဖတ်ပြခဲ့တဲ့စာစုလေးတွေကနိုင်နိုင်စနေရေးသားထားတဲ့ကျွန်မဖတ်ဖို့ဆိုတဲ့စာအုပ်ထဲကနေထုတ်လုပ်တင်ဆက်ထားတာပါမိတ်ဆွေတို့အတွက်အကျိုးတစ်စုံတရားအတွင်းမြင့်တစ်စုံတရားတစ်ခုရကြနိုင်မယ်လို့မျှော်လင့်ပါတယ်အားလုံးပဲ
ပို၍လာတော်မူတဲ့ဖြစ်များကိုပိုင်ဆိုင်ကြပါစေ။